2012ခုနှစ်လေယာမြေဥပဒေနဲ့မြေလွတ်မြေရိုင်းဥပဒေတွေဟာတိုင်းရင်းသားလူမျိုးစုတွေကိုအကာအကွယ်မပေးတဲ့အတွက်တရားမူဝါဒတစ်ခုရေးဆွဲဖို့အစိုးရကိုတိုက်တွန်းသွားဖို့ဆောင်ရွက်နေပါတယ်။ရန်နိုင်ဇုံဝင်းသတင်းပေးပို့ထားတာပါရှင်။2012ခုနှစ်ကပြဋ္ဌာန်းထားတဲ့လေယာမြေဥပဒေနဲ့မြေလွတ်မြေရိုင်းဥပဒေပါအချက်လက်တွေကတိုင်းရင်းသားလူနည်းစုတွေရဲ့ရိုးရာမြေယာစီမံခန့်ခွဲမှုဓလိမတူညီတဲ့အတွက်အခက်အခဲဖြစ်နေတာပါ။ဒါ့အပြင်နိုင်ငံတော်အစိုးရကသိရှိစေပြီးတော့တာဝန်ဖြည့်ရှင်းပေးဖို့အတွက်စာတမ်းပြုစုပြီးအစိုးရကိုတိုက်တွန်းသွားဖို့တိုင်းရင်းသားအရက်ဖက်အဖွဲ့အစည်းတချို့ကဆောင်ရွက်နေတာဖြစ်ပါတယ်။တိုင်းရင်းသားအချို့ကတော့ဒေသဆိုင်ရာလေယာမြေစီမံခန့်ခွဲပိုင်ခွင့်ကိုဥပဒေဒါမှမဟုတ်မူဝါဒတစ်ခုချမှတ်ပေးဖို့လိုအပ်တယ်လို့ဆိုပါတယ်။ကျွန်တော်တို့ဒီတိုင်းရင်းသားပြည်နယ်တွေမှာကြတော့တကယ်တမ်းဒီဘ ഹു ချုပ်ကန့်မှုရှောက်ကြနေတာပေါ့။တိုင်းဒေသတွေရဲ့အခြေအနေနဲ့ဒီပြည်ထောင်စုဒေသမှာရှိတဲ့အခြေအနေမတူညီတဲ့အခါမှာတိုင်းဒေသဒေသမှာကြတော့ကျွန်တော်တို့ဒီတိုင်းဒေသဒေသရဲ့ဒေသနဲ့เนาะတင့်လျော်တဲ့เนาะအဲဥပဒေကိုဒီတိုင်းဒေသဒီပြည်နယ်အစိုးရကเนาะတဆင့်လျှော့မှမူဝါဒရေးမှเนาะအဲ့ဒီမူဝါဒကိုเนาะဒီဒလိထုံတန်းစင်လာဥပဒေနဲ့เนาะကိုင်ညီမှုရှိအောင်ကျွန်တော်တို့ကပြန်ပြန်လှုပ်ပေးနိုင်တဲ့အခွင့်အရေးရှိတယ်ဆိုတဲ့ဟာကိုကျွန်တော်တင်ပြလို့ရတယ်အဲ့ဒါတော့မြေလို့မြေရိုင်းဥပဒေအရတိုင်းရင်းသားတွေမှာပိုင်ဆိုင်ချောင်းအထောက်တာမပြနိုင်ခြင်းရလဲမြေယာတိမ့်ခံရခြင်းရဲ့အကြောင်းရင်းတရဖြစ်နေတယ်လို့ဆိုပါတယ်တချို့ဒေသတွေမှာလည်းလက်နက်ကင်အဖွဲ့အစည်းတွေကချမှတ်ထားတဲ့မြေယာစီမံပိုင်ခွင့်တွေနဲ့အစိုးရကသတ်မှတ်ထားတဲ့မြေယာစီမံပိုင်ခွင့်တွေအကြားမှာဒေသခံတိုင်းရင်းသားတွေကြားညက်နေတာတွေလည်းရှိနေတယ်လို့ဆိုပါတယ်ကျွန်တော်တို့ဒီလှုပ်တဲ့တည်တည်နာရဲ့ကိုကျွန်တော်တို့အသုံးဖြူပြီးတော့ဟိုပြကရိယာတစ်ခုအနေနဲ့ကျွန်တော်တို့ဒီနိုင်ငံတော်အစိုးရကို advocate လုပ်ဖို့ပေါ့နော်ဟိုဘာဖြစ်လဲဆိုဒီကျွန်တော်တို့ရွေးချယ်ဒီတိုင်းရင်းသားတွေထုံနှံစင်လာကိုအစိုးရကအတိအမှပြုပေးဖို့ customary land management စကိုသူကအစိုးရကဟိုနိုင်ငံတော်ရဲ့ဥပဒေထဲမှာထည့်သွင်းပေးဖို့အထိကျွန်တော်တို့ရည်ရွယ်ထားတာပေါ့နော်ဒါပေမဲ့အဲ့ဒါတွေဖြစ်လာဆိုတော့အများကြီးစူးစမ်းရအောင်ပေါ့နော်မြန်မာနိုင်ငံအတွင်းမှာနေထိုင်တဲ့တိုင်းရင်းသားလူမျိုးစု50ကျော်ရဲ့မြေယာစီမံခန့်ခွဲပုံကို6လကြာစက်တန်းကောက်ယူပြီးတော့အစိုးရကိုတင်ပြတာဖြစ်ပါတယ်အစိုးရအနေနဲ့ကလည်းတိုင်းရင်းသားတွေရဲ့မြေယာစီမံခန့်ခွဲမှုတွေကိုအတိအမှတ်ပြုဖို့မျှော်လင့်တယ်လို့စစ်တမ်းကောက်ယူခဲ့တဲ့သူတွေကဆိုပါတယ်ကျွန်တော်ကတော့ရန်နိုင်ဇော်ဝင်းပါ